ချစ်ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ BOYM Care စားသားလိုင်းကနေကြိုဆိုပါရဗျာ။ပြန်ဆုံးကြပြန်မလားချင်းချင်းတို့လာပါဗျာ။ဒီနေ့ကျတော့အာပြောလေစားသလိုလိုက်စားဝီတို့လေးပါနော်။ဒါမဲ့သူပါစားသားလဲဆိုကျွန်တော်တို့သူတကြည်ကြိုက်အောင်နော်။ပါမရှိဘူးနော်ချင်းချင်းတို့လော်လော်ကူကူလေးပဲတပါးရတီးသုံးလုံးသူကြိုက်စားတယ်နော်။သူစားတာကသူမျက်နှာတော့မပြောင်းနော်ချင်းချင်းတို့မချင်းတယ်လို့မျိုးပဲ။သူဒီတိုင်းကြိုက်စားတယ်နော်။သလုံးပြီးသလုံးစားနေတယ်ချင်းချင်းတို့ကြည်နေတရေယူနေတယ်ဒါမဲ့သူစားတယ်လို့မျိုးကိုစားရမလားပေါ့နော်စားတယ်လည်းမပါဘူးဘာမှလည်းမရှိဘူးနော်ချင်းချင်းတို့ဒီတိုင်းပဲနော်သူကတံမြတ်သေးတလုံးမိတလုံးကိုက်စားနေအဲ့ဒါဆိုကျွန်တော်တို့သူ့လိုမျိုးစားရမလားပေါ့နော်အရင်သွပြင်လောက်အောင်မနော်လာပါကြီးချင်းချင်းတို့တင်မတံမြတ်သေးလေးတလုံးလို့အခုပြခွာထားတယ်နော်သူပြင်ထားတဲ့အတိုင်းပဲကိုကပြင်ထားပါတယ်ဒါမဲ့သူစားတယ်လို့ကိုကစားရလားတော့မသိဘူးနော်တကယ်လို့စားတော့ငရုတ်တီးတယ်နဲ့သူ့စားဆိုတော့တမျိုးပေါ့နော်သူကတိတိုင်းကြိုက်စားဆိုတော့သွားကြိုက်တယ်မစားရသေးဘူးအရင်သွားကြိုက်တယ်တဲ့ပါအလုံးသေးရင်စားပဲနော်စားကြပါဦးဗျာစားတော့တော့မစားတော့ဘူးရှင်ရေနော်မစားတော့ဘူးရှင်ရေနော်စားမရတာတော့မဟုတ်နော်ရှင်ရေတို့တော့မဲ့တအားချင်းပြီးတော့တအားတော့ကျဲနေစားပြတကယ်လို့ပပလေးလီးပြီးတော့စားနေတော့ငရုတ်သေးတယ်စားတယ်နဲ့တော့စားဆိုတော့အဆင်ပြေပါဘောနော်ဒီတိုင်းကြိုက်စားဆိုတော့အဆင်ပြေလို့နော်ချင်းဒါမဲ့သူစားတဲ့သူမျက်နှာတော့မပြောင်းနော်တအားချီချူရတယ်နော်ချင်းချစ်တငယ်ချင်းတို့ရတကယ်လို့ဒီတိုင်းကြိုက်စားရောစားကုန်လို့ဗျာတလုံးလို့ကျွန်တော်တလုံးတော့စားမကုန်ဘူးဗျာဒီမှာတကိုင်းနေကြတဲ့စားရပါနဲ့နော်ဒါဆိုဒီနေ့ကျတော့ like စားချင်လို့တော့ပြီးတော့ပါပြီးတော့ချင်းချင်တို့စားမနိုင်ဘူးနော်သူစားတယ်လို့မျိုးဒါမဲ့သူစားတာမျက်နှာတော့မပြောင်းကိုကတလုံးတော့ကြိုက်မကုန်နော်ချင်းချင်တို့ဒါဆိုဒီနေ့ကျတော့ဘာလို့နော်ချင်းရတို့သူစားတယ်လို့ကိုလိုက်စားကြည့်ပါတော့ဒါမဲ့စားလို့မရပါဘူးနော်ချင်းချင်းတို့အခုလိုမျိုးကျွန်တော်ရုပ်ဗီဒီယိုလေးကိုကောင်းတဲ့ပြလာရပေးတဲ့ချင်းချင်းတို့ကောင်းလုံးကိုသူကျေးဇူးတင်ပါတယ်ဗျတကယ်လို့ကျွန်တော်ရုပ်ဗီဒီယိုလေးကိုကြိုက်မှဆိုရင် like share follow လောက်တော့ပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဗီဒီယိုတင်မှပြဆောင်မယ်နော်ချင်းချင်းတို့တတ်တာ